မြန like si ်မာဘာရှင်းနိုင်ငံတကာမြန်မာသတင်းပြေရနိုင်ရဲ့ဧပြီလ13ရက်နေ့အတန့်လို့အစီအစဉ်တွေကိုစတင်နေပါပြီ။ဒီဆီဇန်ကတော့တိုင်းသာဒေတာတွေတက်ကသတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင့်တွေကိုရှုစည်းတက်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကို9:45မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ73.80 MHz မှာထုတ်လွှင့်နေတာပဲဖြစ်ပါတယ်။ချစ်မအားလုံး ဒီနေဒရင်းွေတဲမှာတော့ကလေးမျိုးနယ်ထဲကချင်းရွာလေးမှာအင်ဂျင်နှရာကြောမိရှို့ဖြစ်စီခံလိုက်ရပါတယ်ချင်းပြီနယ်ဟာခါမျိုးတွင်မှာစစ်ကောင်စီခံပြီးနေဝင်းကြီးနှစ်ယောက်တိုက်ခိုက်ခံခဲ့ရပါတယ်တင်းနွားတွေတဲမှာတော့အင်ဂျင်ဒေတာမှာအစမတန်တိုးများလာတဲ့ရွှေတုဖို့မှုတွေအပေါ်ဒေတာကံတွေကဘလို့စိုးရိမ်မှုတွေရှိနေပါသလဲမွန်ပြီနယ်မှာတော့ကြံကာလပြီသူတွေလုံချုံကြီးအတွတ်တော်လန်ကြီးတက်ဖွက်တွေကဘလို့မြင့်တာရက်ခံခြားပါသလဲ လူရန်ထောက်ပတ်မှုတွေရော့နှဲလာတာကြောင့်ဂရီနီကစစ်ပေးရှောင်တွေစာဝစ်နေကြီးအတွက်ဖြေရှင်းဖို့ဘာတွေလုပ်ကြနေကြပါသလဲဆိုတာနဲ့မွန်ဘီနဲ့မှာစစ်ရှောင်အကြီးလုံနေတဲ့နမေတင်ရှားတဲ့ပရာဟီတာလှုပ်ဆောင်သူတယောက်ကိုစက်ကောင်စီကဖန်ဆီးလိုက်တဲ့အပေါ်စစ်ပေးရှောင်တွေကဘာတွေစူးရင်နေကြပါသလဲဆိုတာတွေကိုနှာစင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ စကိုင်းတိုင်းကလေးမြို့နယ်မြောက်ပိုင်းကချင်းတို့မျိုးတွေအများစုနေထိုင်တဲ့ပြင်းခုံလေးရွာကအိမ်ခြေ919အိမ်မြေရှုပ်ဖြစ်စီခံရရတယ်လို့သိရပါတယ်ပြင်းခုံလေးရွာကိုအပိလာ17ရက်နေ့မနေ့ကစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးဝင်ရောက်လာပြီးတော့ရွာထဲကလူနေအိမ်တွေကိုမြေရှုပ်ဖြက်စီခဲ့တယ်လို့ဒေတာခဏ်ကပြောပါတယ် မျိုးရှို့ခံရတဲ့ပြင်းခုံလေးရွာကအင်ချီအပြည့်328အိမ်ရှိပြီးအဲ့ဒီထဲက919အိမ်ကိုတော့မျိုးရှို့ဖြက်စီးခံခဲ့ရတဲ့ထဲပါရွာပြီး309အိမ်မှာတော့အင်ချီလောက်တာကြံခဲ့တယ်လို့လဲသိရပါတယ်။ကလေးမျိုးမြောက်ပိုင်းမှာမော်စီရွာမှာတတ်ဆွဲခဲ့တဲ့စစ်ကောင်စီတောက်ဖွဲတွေမအနေကမနဲ့ပိုင်းကဆာလို့လက်နဲ့ကြီးတွေတောက်လျှောက်ပိခတ်ခဲ့ပြီးတော့ပြင်းခုံလေးရွာကိုစစ်ကြောင်းထိုးလာတာဖြစ်ပါတယ်။ ချင်းမင်းဟာခမျိုးတွေမှာစစ်ကောင်စီကပြည်내ဝင်ကြီးနှစ်ယောက်တိုက်ခိုက်ခံရလို့တရားရရှိခဲ့တဲ့အကြောင်းချင်းလူခွင့်ရဲ့အဖွဲ့ CHR ကမနေ့ကထုတ်ပြန်ပါတယ်။ရ30000ငွေစင်းဦးစည်းဌာနနဲ့စီမံကိန်းနဲ့ လင်းမွေဝင်းနဲ့ဟူဇီတနဂာဝန်ကြီးဇနီးမောင်နှံရေမောင်းတယောက်နဲ့လုံချုပ်ရေးအစောင့်နှယောက်တို့ကိုလက်နက်ငယ်တွေနဲ့တိကျတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်ဒီတိုက်ခိုက်မှုကိုဒေတာဆိုင်ရာဒေါ်လာရေးအဖွဲဖြစ်တဲ့ချင်းကောက်ွယ်ရေးတပ်ဖွဲ့ဟာခအဖွဲကလှုပ်ဆောင်ခဲ့တာဖြစ်ကြောင်းထုတ်ဖော်ပြောဆိုလိုက်တယ်လို့လည်း SHR ရေးထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်စစ်တွင်မျိုးရေးတပ်စခန်းအနီကရှင်မင်းကန်ချောင်းထဲနဲ့ ဂျိတော်ရွာမှာစစ်ပေးဆောင်တွေပိုင်ဆိုင်ခဲ့တဲ့မော်တော်ပုတ်တွေနဲ့တပန်တွေကိုစစ်ကောင်စီတပ်ကမီးရှို့ဖြက်စီးခဲ့တယ်လို့ဒေရခန်တွေကပြောပါတယ်။အပိလ၁၀ရက်နေ့စစ်တွေမြို့ဂျိတော်ရွာဖရအရှစ်ဘက်ချောင်းကမ်းမှာကန်းတင်ထားတဲ့ပုတ်တုံးစီလင်စစ်တားနဲ့ရေပူပေါင်းဖွဲ့ကမီးရှို့ခဲ့ပါတယ်။အခုလိုအရတားဆက်လီတွေကိုမီးရှို့ဖြက်စီးနေတာဟာဒေရခန်တွေမြို့ကနေထွက်မပြေးနိုင်စေဖို့ရည်ရွယ်လှုံ့ဆော်တာဖြစ်နိုင်တယ်လို့ဒေရခန်တွေကသုံးသပ်ပြောဆိုပါတယ်။ ကြံကာလအတွင်းမှာမန်လေးနဲ့စကိုင်းအထက်ပိုင်းဟ ோம் မလင်းဂျာလေကြောင်းခီးစဉ်တွေအတွက်နေရာလွတ်မရှိလူပြည့်နေပြီးလာမယ့်မတ်လမှာမှလက်မှတ်တွေကိုပြန်ပြီးတော့ရရှိနိုင်တော့မှဖြစ်တယ်လို့လက်မှတ်အရောင်းဌာနတွေကပြောပါတယ်ဟ ோம் မလင်းမန်လေးလေကြောင်းလက်မှတ်တွေဟာခီးတဲ့တရောက်အတွက်ချက်3သိန်းနီးပါအထီမြင့်တက်နေပြီမဲလက်ရှိအချိန်ထိခုံနေရာအလွတ်မရှိသေးဘူးလို့ဆိုပါတယ်လက်ရှိနိုင်ငံရဲ့အခြေအနေတွေကြောင့်စကိုင်းတိုင်းအထက်ပိုင်းဒေတာကြီးဟ ோம் လင်းဒေတာဘက်ကို ကုံလန်းခီးသွားလိုက်ရေခက်ခဲမှုတွေရှိလာနေလို့လေကြောင်းလိုင်းကိုပဲအဓိကအားထားနေရတာဖြစ်ပါတယ်။လက်ရှိမှာတော့ Homeley မြို့နယ်ရဲ့စစ်ောက်စီတဲနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တို့ကတိုက်ပွဲတွေဖြစ်ပွားနေကြပြီးကုံလန်းရေလမ်းဆက်သွယ်မှုအပိုင်းမှာပါခက်ခဲမှုတွေရှိနေတာကြောင့်ကုံစီစီစဉ်မှုနှေးပါလာတဲ့အတွက် Homeley မြို့နယ်မှာကုံစီနှုံမြင့်တက်လာတဲ့ဌာန်ကိုပြည်သူတွေခံစားနေကြရတယ်လို့ဒေသခံတွေကပြောပါတယ်။ နာစဉ်ပေးရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:30မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတဲ့ရင်လွာတွေကိုတင်ဆက်ပြီးသွားမှာပါ။မုံညင်းခရိုင်အင်တော်ကြီးဒေတာမှဒီနှစ်ဆမ်ပိုင်းကဆာလို့ဆယ်ရညကြီးတွေနဲ့ရွှေတူပေါ်မှုတွေပို့လောက်လာတယ်လို့ဒေတာကံတွေကပြောပါဗေအသေးစိတ်အချင်းကြီးကိုတော့မြင့်ကျနာတဲ့ရင်ချန်နေရမိုင်းနီယာတရင်ပေးပို့ထားပါတယ်။အင်တော်ကြီးတွေတော့ခြေကလုံးတုံနေမုံမုံခိုင်းချရောချာလေးရမြနေရတွေမှာဒီနှစ်ပိုင်းအစားဆယ်ရညရတွေနဲ့ရွှေတူပေါ်တွေပို့ပြီးလောက်ဆောင်နေတယ်လို့ဒေတာကံတွေကပြောပါတယ်။ အရင်ကသူဖို့မှုရှိခဲ့တဲ့လုံလုံချေရောအနီ lambda နဘေးကလေယာဉ်မြေနေရာတွေမှာတူတေကာရန်ပြီးရောအဘဟိုရန်တရားတွေနေလောက်ကိုင်းနေတာဖြစ်တယ်လို့နိုးကြည့်ကြတဲ့ကန်သူကမကြနာတဲ့တင်ချနေုပ်အခုလိုပြောပါဗျာသူနဲ့ပုံမှန်ကောသူကဘယ်လိုများဘယ်ခုငါးကောဘယ်လိုလဲရေတူတရီကပုံမှန်ဆိုတာကအယန်းကောမှာအရင်ကထက်ကျင်းတဲ့ချင်းမှာကိုဘဟို၃၄စီတုံးနေတာအဲ့မှာတူတာကငိုကောကထက်ပူဆိုတာပေါ့အခုလမ်းဘေးနားမှာကိုမြ мян ကုံအောင်တူးစားဖို့နေမှာသူတို့ကဆက်ရံတရားကိုအများကြီးတုံးတာ အရှင်ကတော့လုံလုံချေရတော်ဝိုက်ခရိယန်တင်ချိုင်းမင်းကြီးအနောက်ဘက်မှာတွေ့ဖို့ကြာတာဖြစ်ပေမဲ့ဒီနေ့အစပိုင်းကလည်းလုံသုံးနယ်မမုံကိုင်းချားမှာဆရာလျာကြီးတွေအတုံးပြူပြီးတော့အနက်ပိန်50 60ဆိတ်လောက်အခြေအတွေ့ဖို့နေကြာတာလို့သိရပါဗါးတွေ့သူတွေဟာလုံသုံးရွာကနယန်းခချောင်းရီကိုလည်းရွှေသူပမှုအတွက်ဆောယူသုံးဆွဲလေးရှိရာကြောင့်ချောင်းရီတွေလည်းအရှင်ကနဲ့မတွေ့တော့ဘူးလို့ဒီနေ့ကြည်တီတော်ခံကလက်ရှိချောင်းရီစီစစ်မှုအခြေအနေကိုပြောပြပါဗါး မကောက်နော်ဘုံညီပြီးပြနေတာညရတိဆိုရင်ရေတောင်မရှိတော့ဘူးအခုကအဲ့ဒီရေကိုဝိုင်းပြီးယူနေကြတော့ဒီဘက်စီးဖို့တောင်မရှိတော့ပဲအင်းတို့ဂျီဒီတာမိုင်နောက်ဂျီရောပဲမှဆိုရင်လေဒီနောက်ပိုင်းလမဘေးမအောင်တနေပပေါ်သူဖို့နေကြတယ်လို့ရေသူဖို့ရာကမြေစာပုံတွေကလည်းလမချက်တောင်ပုံမြင့်တော့ပြီလို့ဆိုပါရယ်ဘေးကြီးရေတိမ်ရမစားတီးတာအနေနဲ့တမခန့်ချရတဲ့အင်းတို့ဂျီအိုင်တရှိရာဒီတာမှာရေသူဖို့မူတွေကိုခုံမပြူချဖို့လို့ စက္ကန်စကန်ကချင်ပြည်နယ်ဝန်ကြီးချုပ်ဦးကထိန်နံကပြီးခဲ့တဲ့နှစ်မှာမကျနာတဲ့ရင်ကျနယ်ကိုဖြည့်ချထားဖို့ပါပဲဒါပေမဲ့လက်ရှိအခြေအနေမှာတော့မှာဘူတာတွေတပ်မလာရေးရွှေတူပေါ်ရီပို့ပြီးချပြန်လာတယ်လို့အနာသိမ်းပြီးတဲ့နောက်ကချင်ပြည်နယ်အတွင်းမှာရွှေတူပေါ်မှုတွေပို့ပြီးဆူရွာလာဖြစ်ပါ ဒဇန်ကာလာတဲ့စစ်ကောင်စီတပ်ဖွဲ့တွေရှိနေတဲ့နေရာတွေဘက်ကိုအနီးကပ်တွာလာတာမျိုးမဟုတ်ဘဲမွန်တိုလင်ရဲ့အဖွဲတွေကပြည်သူလူထုကိုသတိပေးထားပါတယ်။ဘာလို့ဒီလိုမျိုးသတိပေးထားတာလဲဆိုတာကတော့အတန်လွန် time ကချီလီ ya တင်ပေးဖို့ထားပါတယ်။မူတော်မျိုးနယ်မှာတော့ဒဇန်ကာလာအတွင်းပြည်သူတွေအနေနဲ့စစ်ကောင်စီနဲ့ထောက်တိုင်တွေရှိတဲ့အနီးနားနေရာတွေမှာမနေကြဘို့စစ်ကောင်စီကဆောက်လုပ်ထားတဲ့ဒဇန်မတ်တပ်တွေနဲ့အဝေးဆုံးမှနေပေးကြဖို့မူတော်ပြည်သူ့ကာကွယ်ရေးအဖွဲ့ကဧပြီလဆန်းရက်နေ့မှာအသိပေးထုတ်ပြန်ပါတယ်။ မွန်ကြီးကွယ်ရစ်တဲ့ MSDF တက်မှုဖြစ်တဲ့ဒေါက်တာသီရိမွန်ချန်းကတော့တနိုင်ကလုံးအနှက်လောင်ကျွမ်းနေတဲ့စိမိဟာမွန်ပြင်းလည်းကူးဆက်လာပြီးမူပြည်သူ့ရင်းအနေနဲ့တကြံကာလမှသတိဝရရှိရှိသွာလာနေထိုင်ကြဖို့တတိပေးပါရစေ။အခုချိန်မှာတနိုင်ကလုံးအနှက်လောင်ကျွမ်းနေတဲ့စိမိကမိမိတို့မွန်ပြီကိုလည်းကူးဆက်လာပြီးမူမွန်သေးသမှလည်းထိတွေ့ဖြစ်ခဲ့မှုတွေကြူကြကြူကြဖြစ်ပေါ်နေတယ်။ဒီစိမိကအရှေဟုံနဲ့မွန်ပြင်းလည်းရှိအချမ်း ဟိုတိုက်ပွဲမဖြစ်သေးသေးဒီသတ်များကလေကုဆက်ပြပွားနိုင်တဲ့အနေထံဟိုနေတိုင်းလို့လို့ရှိနေတယ်သူကြောင့်မို့မွန်ပြည်သူပြည်သားများဒီတကြံကာလမှာတတိဝိရိယရှိရှိနဲ့တောလာနေထိုင်ကြဖို့တတိပေးဟိုတိုက်တွန်းချင်ပါတယ် စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ကနေနိုင်ငံအာဏာသိမ်းယူခြင်းကစပြီးစစ်ကောင်စီဥဆောင်ကျင်းပခဲ့တဲ့ရိုးရသားကြံပွဲတော်တွေမှာတပိမှောက်ဖို့ပါဝင်ဆင်နွှဲတာတွေမလုပ်ဖို့ဒီမိုကရေစီအရေးလှုပ်ရှားသူတွေနဲ့တော်လှန်ရေးအင်အားစုတွေကနှစ်စင်တိုက်တွန်းခဲ့ကြတာပါတထုံခိုင်ပြည်ဖက်တာဝန်ခံကိုအေးမင်းထွန်းကတိုက်ပွဲဟာနေရာမရွေးအချိန်မရွေးဖြစ်တတ်တာမို့ပြည်သူတွေအနေနဲ့စစ်ကောင်စီအဖွဲ့ဝင်တွေနဲ့အနီးကပ်မနေကြဖို့တိုက်တွန်းတာပါဟုတ်ကဲ့ပျော်တာလဲကြီးပျော်ကြပါတော့ဟိုကိုအပ်အသက်အန်ဒီရဲ့ กูแลกูกิวไซจาป่อโหตับปวยซูดาก็เนื้อแล้ไม่ยุยบูเฉ่งแล้ไม่ยุยบูเลยเนาะอะตัยไหนซองก็ปิดดูฤิไม่ตีไข่ออกเนาะจนเราก็ช่องบี้หลุ่นได้ล่ะเว้ยปิดดูฤิก็แล้เรารู้แบบกูเปลี่ยนจี้ไปปูก็เผอชินน่ะป่อเนาะจนเราก็ก็ปิดดูฤิก็ไม่ตีไข่ออกช่องนะดาเมสึกก่องสีก็ก็ช่องน่ะหมูเอไรเอาแล้ปิดดูฤิในเนี่ยติดพุโหลเลย ပြရတဲ့နှစ်တဲ့ကြံပွဲတော်ကာလအတွင်းမွန်ပါဝင်ရှမ်းကယားကရင်ဤအေယာဝတီပကုန်းနယ်စခိုင်းတိုင်းတို့မှာစစ်ကောင်စီကြီးမှုကျင်းပတဲ့တဲ့ကြံမန်းတဲ့တွေနဲ့အနီးအနားတွေမှာအကျုံဤကနေအတက်နေအထီဘုံပေါက်ပွဲမှုကြောင့်ရက်သား90ကြော်ထံရရပြီးဒါဇင်ကြော်တည်ဆောင်းခဲ့ရပါတယ်စစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်ရနေတဲ့ရခိုင်မျိုးသားအဖွဲ့ချုပ် ULAA ကလည်းရခိုင်မှာစီယေးတင်ထနေတဲ့ကာလဖြစ်တဲ့အတွက်ဒကြံကာလအတွင်းမြို့ပြနယ်ကျေးလက်ဒေသတွေမှာလူစုလူဝေးပြုတ်လုပ်ပြီးပျော်ပွဲရှင်ပွဲတွေမလုပ်ကြဘို့ဧပြီလ17ရက်နေ့မှာရခိုင်ပြည်သူတွေကိုမြေတားရက်ခံထားပါတယ် မွန်ပြည်နယ်မှာတော့ဒကြံပွဲတော်ကို၂၀၂၀ပြည့်နှစ်ကစပြီးကိုဗစ်ကပ်ရောဂါကြောင့်မကျင်းပခဲ့သလိုစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းကျင်းပပြုတ်လုပ်ခဲ့တဲ့၂၀၂၁၊၂၀၂၂၊၂၀၂၃ခုနှစ်ဒကြံတွေမှာလည်းပြည်သူအများစုပူပေါင်းပါဝင်ခဲ့ခြင်းမရှိခဲ့ပါဘူး။ရှားဝိတ်နေရီအတွက်လက်နေကြီးရန်ကြားကနေ Greeny B မှာရှိတဲ့စစ်ပေးရှောင်းတွေຫນွေစဘာဆိုင်ပြူနေကြရတယ်လို့ဆိုပါတယ်။အသေးစိတ်ကိုတော့ကန္နရဝတီ Time သတင်းဌာနကမော်လေးမြာအစူးစီထားပါတယ်။ Greeny B ဒီမော့ဆိုမြို့နဲ့တွဲတဲ့နေရာမှာ ရေရှင်သာဝန်၏ဖြစ်ရှင်းနိုင်ဖို့အတွက်ဆွရှော်တွေဟာဆက်ကောက်စီရဲ့လျက်နေကြီးပြည့်ခတ်မှုခြားကနေနွေစဘာကိုစိုက်ပြုံးနေကြတယ်လို့ဆိုပါတယ်။တောတောင်ထဲမှာပဲဆွရှော်နေကြရတာဖြစ်သလိုအရင်နေ့မရှိတာကြောင့်စိုက်ပြုံးရေးကိုလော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 က်လောက်껃ချင်းမရှိကြဘူးလို့နွေစဘာစိုက်ပြုံးရဲ့ဆွရှော်မျိုးသမီးတူဦးကပြောပါတယ်။ ကျမတို့တွေက၁၆နှစ်ရတဲ့အချိန်မှပုံတော့ကုချံကုမီမဟုတ်တဲ့နေရာမှာရရှိနေတဲ့အတွက်မလို့အသက်ရှင်ဖို့အတွက်ပြင်မဆိုင်စားခဲ့ရဘူးပါလာတဲ့ဆင်းສະဘာတွေကလည်းစိုက်နေတဲ့ခုံတွေပုံတော့လူရှင်ရဲ့အထောက်ပတ်ကိုစောက်မယ်ဆိုရင်လည်းလောက်နိုင်မှလည်းမဟုတ်ဘူးလေအဲကြောင့်မလို့စားရနေရှိအောင်ဒီနွှေးစဘာလေးကိုအ ਨੇ အချင်းပြေစိုက်ရတာပါလို့ဝန်းစားအတွက်မဖြစ်မနေစိုက်ပြုံးနေချရပါမယ်အသက်အနည်းကူလည်းစိုးရိမ်နေကြတယ်လို့နွှေးစဘာစိုက်ပြုံးတဲ့တောင်သူတွေကစိုးရိမ်နေကြပါတယ် ဒ in so ီကရေမလာနေစခုနေမှာကစကောင်စီရဲ့ဒူမော့ဆိုမျိုးနဲ့ချိဆိုင်ခလာရတရားနှစ်တက်ကနေလက်နေကြီးပြခတ်မှုကြောင့်ຫນွေစပါးဆိုင်ပြိုးနေတဲ့အသက်50အရွယ်ဆစ်ဆောင်မျိုးသမီးတအူလက်နေကြီးထိမှန်တန်ရာရရှိခဲ့တယ်လို့ဒေတာခန့်မျိုးသားတအူကပြောပြပါဗျာအဲတော့ຫນွေစပါးဆိုင်တာဆိုတော့တော့ပြချက်ချကြပါတော့သူလည်းများနေအောင်အချိန်မှလက်နေကြီးဟာ6လလောက်ကြာလာပါတော့ဘလုံးကသူတို့စီတဲဂျတ်ဂျာရော အဲ့ကျမတို့မြို့သူမြို့သားအမအဲ့တိုင်ကတော့ဆွေးဆောင်လို့ရှိပါလက်ရှိမှာတော့ဆက်ရှောက်စကန်းစီတွားလာတဲ့လမ်းမှာဆက်တွေ့ရေခက်ခဲသလိုအလူရှင်ကလည်းလူတန်းထောက်ပတ်မှုတွေလည်းလျှော့နေလာတာကြောင့်ဆက်ရှောက်တွေဟာရေရှည်စာဝတ်နေရေးကိုစိုးရိမ်ပူပန်နေကြရပါတယ် စက္ကန်စီတက်ဖွဲ့ကပရာဟိတာအတင်းအဖွဲဝင်တွေကိုဖန်ဆီးဆစ်ဆဲမှုတွေစက်ပြောလုတ်ဆောင်နေရင်စစ်ပေးဆောင်ပီသူတွေအတွက်ပို့ပြီးတော့ခက်ခဲသွားနိုင်တယ်လို့ဆိုကြပါတယ်။ဒီတဲ့ရင်ပိပုချက်ကိုတော့လွတ်လပ်သောမွန်တင်အေဂျင်စီကနောင်ငါဆက်ပြီးတော့တင်ဆက်ပေးပါမယ်ရှင်။မွန်ဗီနယ်အကျင့်မျိုးမျိုးနိုင်မှာရှိတဲ့စစ်ဆောင်ပီသူတွေကိုကူညီပေးနေတဲ့ ပရဟိတအတင်းဖွဲတွေစစ်ကောင်စီကဖမ်းဆီးမှုတွေဆက်လက်လောက်ဆောင်နေပါကကာလရှည်ကြာလာရင်နဲ့အမျှစစ်ရှောင်ပြည်သူတွေအတွက်အခက်အခဲဖြစ်တော့နိုင်တယ်လို့ဆိုပါတယ်။လက်ရှိမှာတော့စစ်မျိုးမျိုးနဲ့အသွင်မှာတိုက်ပွဲတွေကလည်းဆက်လက်ပင်းထနေတဲ့အနေအထားမှာရှိနေပြီးတော့စစ်ရှောင်တဲ့တခန်တွေကပရဟိတအတင်းဖွဲမှထောက်ပံ့ပေးနေတဲ့နေစဲခြေကန်လိုအချက်တွေကိုအားကိုးနေရတဲ့အတွက်ရေရှည်မှာအစတော့တဲ့စေဝါလိုအပ်တဲ့ကိစ္စတွေရှိလာနိုင်တယ်လို့ စေချောင်နေရတဲ့အမျိုးသမီးတူကအခုလိုဆိုပါတယ်ဒီတိုင်းပွဲကပဲနေမှာပြီးဆုံးသွားမှာကိုမသိနေဘူးအခုလောလောဆယ်တပည့်လောက်ကပ rahita တို့တွေ့စီကလည်းပို့လာတဲ့အစာတောက်တွေကလောက်နေသေးတယ်အကယ်လို့သူတို့စစ်တပ်ကဒီလိုမျိုးစစ်ဆောင်ထောက်ပတ်တဲ့အဖွဲ့တွေကိုဆက်လက်ပြီးစပွဲဆစ်ဆင်းနေမယ်ဆိုရင်တော့ကျမတို့ကအခက်အခဲဖြစ်သွားနိုင်တယ်ဘာလို့လဲဆိုတော့ကျမတို့ကတို့ပ rahita ကပဲအစာတောက်ကိုပဲအားကိုးနေရတယ်လေ ကြမျောမျိုးနဲ့မှာရှိတဲ့စစ်ရှောင်ပြည်ရွှေများစုကတော့ဖောင်းကြီးကြောင်နေရာတွေမှာတိန့်ရှောင်နေကြရတယ်လို့အနည်းနာတစ်ဝိုင်းမှာရှိတဲ့တောတောင်လှိုင်းကူနေရာတွေမှာလည်းတိန့်ရှောင်နေကြရပါတယ်စစ်ရှောင်တွေကိုကူညီပေးနေတဲ့တောက်တာအွန်လင်ဦးကိုတလမ်းရဲ့သက်ဖော့တွင်တဲ့အချိတ်ဆက်ပြူလုံနေတဲ့ဆိုတဲ့ဆွဲဆိုချန်တဲ့စစ်ကောင်စီကဖမ်းဆီးခေါ်ဆောင်ထားတဲ့နောက်ပိုင်းမှာမြေပြေမှာပရဟိတအဖွဲ့တွေကလည်းလွတ်လပ်စွာလှှရှားခွင့်မရနိုင်ဘူးလို့ အချားဆစ်ရှောင်းနေတဲ့အမျိုးသမီးတူကဆက်လက်ပြောထားပါဗောင္းကအတသာအဲဒီဦးနဲ့ဒေါက်တာအောင်နိုင်ဦးကိုဖန်ခခံရတယ်လို့ကြားသိရတဲ့နောက်ပိုင်းမှာပရဟိတအဖွဲ့အကောင်အလောင်ကလက်နေကြတယ်ဆင်းဆောင်ရှိတဲ့နေရီကိုလာကြတာနဲ့တည်းဘလိုမျိုးလုပ်ငန်းကိုဆက်လုပ်သွားရမလဲဆိုတာကိုပြန်စဉ်းစားရတယ်။အခုလောလောဆယ်ကမလှုပ်ရှားရဲနေရဘူးဟုတ်လက်ရှိပြည်သူတွေအခက်အခဲကြုံတွေ့နေရတဲ့အချိန်နီးမှာ ပြန်လေနေရာချထားရတဲ့အတွက်ဆ ாய் ရော့ပေးနေတာမရှိတဲ့အပြင်ကိုကုညီပေးနေတဲ့အသင်ဖွဲ့တွေကိုလည်းစစ်ကောင်စီဘက်ကပိတ်ပင်တားမြစ်နေတဲ့အနေအထားမှာရှိနေတယ်လို့လည်းဆက်လက်ပြောထားပါဗျ။ကြက်မြောမျိုးနယ်အတွင်းကဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်တရက်ခံပြည်သူတွေထောင်းနဲ့ခြေစစ်ရှောင်းနေရပြီးတော့ပြန်လေထူထောင်မှုလောက်ဆောင်ဖို့အဖက်ဖက်ကစိန်ခေါ်မှုတွေနဲ့ကြုံတွေ့နေရတယ်လို့စစ်ရှောင်းအရေးကုညီသူတော်မှသိတရားပါတယ်ရှင်။ နှាសင်ခဲ့ရတာကတော့ BNI Radio ရဲ့န e ေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နှាសင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။